ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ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 ့ဒီနေ့ကျွန်တော်တို့ရ
င်ကောက်ယူရမှာစစ်မှုထမ်းအလုပ်ကိုရှောင်ရှားခြင်းတို့၏အတင်းကျပ်ဖိအားပေးခိုင်းစေခံရသူတွေကလက်ငွေပေးပြီးစစ်မှုမထမ်းရအောင်ရှောင်ရှားဖို့ကြိုးစားလာလာနေတဲ့အတူအာဂရီလိုက်စားမှုလည်းဖြစ်ပေါ်လာပါတယ်ဒီဖြစ်ပျက်တွေဟာရန်ကုန်မန္တလေးလိုမြို့ကြီးတွေအပြင်နေမြို့နယ်တွေမှာပါပုံစံအမျိုးမျိုးနဲ့ရှိလာတယ်လို့သတင်းဌာနကစုံစမ်းချက်တွေအကြသိရပါတယ်ဒါပေမဲ့ကာယကံရှင်တွေရဲ့လုံခြုံရေးနဲ့ဒီအင်္ဂလိပ်လိုက်စားမှုတွေကလူအများစုအတွက်ထွက်ပေါက်တစ်ခုလိုဖြစ်နေတဲ့အတွက်တရားဝင်လူသိရှင်ကြားထုတ်ဖော်ပြောဖို့ဆန္ဒမရှိကြပါဘူးပဲခူးတိုင်းအရှိချမ်းကရွာတရွာမှာအသက်ကြီးရင်သူတွေကိုထဲ့သွင်းစီရင်ကောက်ယူခဲ့တဲ့အဖြစ်ပြက်ဖြစ်ခဲ့ပါတယ်။အသက်59နှစ်အရွယ်ရွာသားတဦးမဲပေါက်ခဲ့လို့မိသားစုနဲ့ဆွေမျိုးမိတ်ဆွေတွေကအစားထိုးတာဝန်ယူမယ်လို့ပြောခဲ့ပေမဲ့ကြီးရွာအုပ်ချုပ်ရေးမှူးကလက်မခံဘဲသူ့လူချင်းတွေကိုအစားထိုးခဲ့ပါတယ်။ပြီးမှမဲပေါက်တဲ့ရှစ်ဦးထံကတအူးကို25သိန်းတောင်းခံခဲ့တယ်လို့အမိမဖော်လို့တဲ့ကြီးရွာသူတအူးကပြောပါတယ်။ဒီစစ်မှုတန်းဥပဒေထွက်ခါစားလေးမှာလူတွေကဒုလောဒုလောပေါ့လေဂျေးလက်ပိုင်းဆိုတော့အဲ့ဒီမှာမဲနိုင်တာ59နှစ်ကမဲပေါက်တာသူကအုပ်ချုပ်ရေးမှုနဲ့ရင်းနှီးတယ်ဆိုတော့အဆင်ပြေတယ်အောက်မေ့လိုက်တာနောက်ကျတော့အုပ်ချုပ်ရေးမှုကချုပ်ကိုစရင်တောင်းနေပြီးစရင်ပေးရတော့မယ်ဟိုဟာမဖြစ်ရင်အိမ်ချိတ်ပိတ်မှာဆိုတော့အဲ့ဒီလူကအဲ့ဒါဆိုရင်ကျွန်တော်က59နှစ်ဖြစ်နေတယ်ကျွန်တော်ကိုစားလိုက်ပေးမဲ့သူရှိတယ်လူငယ်ဆိုတော့ပိုကောင်းတယ်ဆိုတော့အုပ်ချုပ်ရေးမှုကမရဘူးတဲ့ကျမတို့မျက်မြင်ပေါ့နော်တပည့်တွေလိုလှုပ်ခိုင်းတယ်ဆိုပြီးတပည့်တွေကိုလှုပ်ခိုင်းမယ်ဆိုပြီးတယောက်ကို25သိန်းတောင်းနေအဲ့ဒီရွာကမဲပေါက်တဲ့သူရှိဦးက25သိန်းစီပေးရတယ်ဟု၎င်းကပြောပြပါဗျ။စစ်မှုထမ်းဖို့အသက်တမတ်ချက်က18နှစ်ကနေ35နှစ်ဖြစ်တာကြောင့်ငွေမပေးဖို့အဲ့ဒီရွာသားကိုပြောခဲ့ကြပေမဲ့အုပ်ချုပ်ရေးမှူးရဲ့ချိန်ချောက်မှုကြောင့်ကြောက်လန့်ပြီးငွေပေးခဲ့ရတယ်လို့ဆိုပါတယ်။အုပ်ချုပ်ရေးမှူးကိုငွေပေးလိုက်ရသူတွေကတဦးရဲ့သားသမီးကထိုင်းနိုင်ငံမှာအလုပ်လုပ်နေတာဖြစ်ပြီးဒီဖြစ်ပျက်ကိုအွန်လိုင်းပေါ်တင်ဖြန့်ဝေလိုက်တဲ့အခါမှာတာဝန်ရှိသူတွေတည်သွားပြီးစစ်ဆေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီလိုစစ်ဆေးပြီးတဲ့နောက်ပိုင်းတဦးကို15သိန်းစီပြန်ပေးခဲ့ပေမဲ့ငွေအကုန်ပြန်ပေးပါတယ်လို့အုပ်ချုပ်ရေးမှူးကပြောခိုင်းခဲ့တယ်လို့ဆိုပါတယ်။အလားတူဒိုင်ဦးမြို့နယ်မှာလည်းလူငယ်တဦးစစ်မှုမထမ်းရဖို့အတွက်မိခင်ကို7,500တောင်းခဲ့ပြီးငွေသားပေးတဲ့အချိန်ထပ်မံငွေတောင်းတဲ့အတွက်တားဖြစ်သူကိုကိုကိုတက်တည်သွားခဲ့တယ်လို့အဲ့ဒီရွာသားလူငယ်နဲ့နှိဆက်သူကပြောပါတယ်။မုံဆိုးမသားမိနေရောက်သူသားကနာမည်စင်းပါတယ်ဆိုပြီးဥက္ကဋ္ဌကလမ်းပြောတယ်ပြောလိုက်တဲ့အခါရက်ွက်ယုံကစစ်ဘိုလ်ကိုသွားတောင်းမယ်နဲ့နေရောက်ကြမရှိဘူးသားမိနှစ်ယောက်ထဲနေရတာဖြစ်တော့သူသားလေးကိုစည်ရင်မထည့်ပေးဖို့ပြောပြီးတောင်းမယ်နဲ့အဲ့ဒီတော့သိန်း50ပေးရင်ရတယ်ပြောတယ်ရသလောက်လိုက်ချေးပြီးသိန်း50ပြီးတော့သွားပေးတဲ့အခါသိန်း50မရဘူးနောက်ထပ်သိန်း30ထပ်ပေးရမယ်ဆိုပြီးသိန်း50ယူပြီးပြန်လွှတ်လိုက်တယ်အဲ့ဒီမှာဒီကလေးကသူ့အမေကိုတနာလာတယ်သူ့အမေကလည်းသိန်း30ထပ်ရှာတယ်အဲ့ဒီထပ်ရှာနေတဲ့အချိန်မှာပဲအဲ့ဒီကလေးကသူ့ကိုသူတက်တည်သွားတယ်ဟုပြောပါတယ်စစ်မှုထမ်းအမိန့်ကြောင့်အာဂရိလိုက်စားမှုပုံစံအမျိုးမျိုးနဲ့ပေါ်ပေါက်လာတာနေမျိုးတွေမှာလည်းမကပဲရန်ကုန်မန္တလေးလိုမြို့ကြီးတွေမှာလည်းရှိနေတယ်လို့စုံစမ်းသိရှိရပါတယ်။ရန်ကုန်တိုင်းဒဂုံမြို့တဲ့မြောက်ပိုင်းကရက်ွက်ကြီးတစ်ခုမှဆိုရင်လေလုံခြုံရေးအရအမည်နေရမဖော်စေလိုတဲ့အမျိုးသားတဦးဟာစစ်မှုထမ်းဥပဒေနဲ့တနှစ်သာအကျုံးဝင်နေပြီးဒီနှစ်စည်းရင်မှာသူ့အမည်မပါဖို့အတွက်ရက်ွက်အာဏာပိုင်တွေကိုငွေချေးပေးခဲ့ရတယ်လို့ပြောပါတယ်။ကျွန်တော်ကသက်34နှစ်ဆိုတော့တနှစ်နာညင့်နေတဲ့အတွက်လာညိနေတဲ့ထွက်လဲမပြေးချင်ဘူးစစ်ထဲလဲမဝင်နိုင်ဘူးအဲ့ဒီတော့ကိုနေနီးစက်တဲ့ရက်ွက်လူကြီးတွေကိုညှိပြီးဒီနှစ်စည်းရင်းတွေကထုတ်ပေးထားဖို့အကူအညီတောင်းကြရတယ်အဲ့ဒီအတွက်15သိန်းပေးရပါတယ်ဟု၎င်းကပြောပါတယ်အေယာဝတီတိုင်းဟင်္ဒရာမြို့နယ်ကရက်ွက်တစ်ခုမှဆိုရင်စစ်မှုထမ်းစည်းရင်ပါတဲ့လူငယ်တဦးကိုစစ်မှုမထမ်းခြင်းရင်ငွေပေးဖို့အုပ်ချုပ်ရေးမှူးကိုယ်တိုင်ကတိုက်ရိုက်တောင်းခံတာမျိုးရှိတယ်လို့စုံစမ်းသိရပါတယ်အုပ်ချုပ်ရေးမှူးကလာပြောတယ်မင်းစည်းရင်အထဲမှာပါတယ်စစ်မှုမထမ်းခြင်းရင်လူရှာထည့်ပေးလို့ရတယ်သိန်း30ပေးရမယ်ပြောလို့ပြောတယ်အဲ့ဒီမှာသိန်း30ပေးလိုက်ရတယ်ဟုဆိုပါတယ်စစ်ကောင်စီရဲ့အတင်းကျပ်တပ်သားစုဆောင်မှုတွေနဲ့အတူအမျိုးသားညီညွတ်ရေးအစိုးရလက်အောက်ခံစစ်ကောင်စီစံချိန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေကလည်းစစ်ကောင်စီအတွက်တပ်သားစုဆောင်သူတွေကိုပြစ်ခတ်အရေးယူမယ်ဆိုတဲ့ကြေညာချက်တွေလည်းပေါ်လာခဲ့ပါတယ်
အဲဒီလိုကျင်းညာပြီးနောက်ပိုင်းမက်လန်26ရက်နေ့အထိနိုင်ငံတော်မှာမြို့နယ်နဲ့ရဲကြီးအုပ်ချုပ်ရေးမှုတွေအပါအဝင်စစ်မှုထမ်းစီရင်ကောက်ယူသူဟောပြောစီရုံသူအနည်းဆုံး19ဦးတက်ဖြတ်ခံခဲ့ရပါတယ်အသက်ခံရသူတွေဟာပဲခူးတိုင်းမကွေးတိုင်းစကိုင်းတိုင်းမန္တလေးတိုင်းရခိုင်ပြည်နယ်မော်ပြည်နယ်နဲ့ကချင်ပြည်နယ်ကရဲကြီးအုပ်ချုပ်ရေးမှုတွေဆက်ရေးတွေနဲ့ရှားအိမ်မှုတွေဖြစ်ပါတယ်
ကျွန်တော်တို့ရဲ့ရက်ကွက်မှာကြတအင်းတယောက်လာမကောက်ဘူးတရင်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 တယောက်လ
ဒီလိုအခြေအနေတွေကြောင့်လူသားထိုးတဲ့လုပ်ငန်းစဉ်အသစ်တစ်ခုပေါ်ပေါက်လာတဲ့အတွက်လူသားထိုးတွေအတွက်ငွေကြေးတောင်းတာတွေကောက်ခံတာတွေနဲ့နောက်ဆက်တွဲအခရီးလိုက်စားမှုတွေဖြစ်ပေါ်လာပြန်ပါတယ်။ စစ်မှုမထမ်းလို့တဲ့အတွက်လူသားထိုးဖို့ငွေကြေးတောင်းခံတာမျိုးတွေဖြစ်စစ်မှုထမ်းမဲ့သူတွေရဲ့ကျန်ခဲ့တဲ့မိသားစုကိုထောက်ပံ့ကြေးပေးဖို့အုပ်ချုပ်ရေးမှုတွေကငွေကြေးကောက်ခံတာတွေနေရာအနှံ့မှာတွေ့နေရပါတယ်။အေရဝတီတိုင်းမြောင်းမြို့နယ်ကခြေရွာတရွာမှာဆိုရင်တအိမ်တောင်ကို ကျန်းမာရေးမကောင်းလို့မဲမနိုင်ရပေမဲ့မဲနိုင်ဖို့စီရင်ဝင်တဲ့အိမ်တောင်စုတွေထဲမှာပါလို့ပတ်စံပေးရတဲ့ရွာမှာတော့ဝင်မဲ့သူ၂ယောက်ရှိတယ်ဒါလူကြီးတွေကရှာထားတာပေါ့အဲ့ဒီ၂ယောက်အတွက်သိန်း80ပေးရမယ်လို့ကြားတာပဲဟုဆိုပါတယ်။အေရဝတီတိုင်းပသိမ်မြို့ကမိဘတအူကလည်းသူတို့မြို့မှာစစ်မှုထမ်းမိသားစုကိုထောက်ပံ့ဖို့အမိတ်ညွှန်ကြားချက်နဲ့ကောက်ခံနေတယ်လို့ပြောပါတယ်။ စစ်မှုထမ်းသွားမယ်ဆိုရင်ကြံရိတ်ခဲ့တဲ့စစ်မှုထမ်းသူရဲ့မိသားစုကိုထောက်ပံ့ဖို့အပတ်စဉ်နဲ့လာနေရမှာဆိုတော့တကယ်လို့3လတစ်ပတ်4လတစ်ပတ်ဆိုရင်3လကို900ပေါ့အဲ့ဒါတော့မုတ်ဆိုးမရောဘာရောအကုန်လုံးအိမ်တောင်စုရှိသလောက်ပေးရတာဟုဆိုပါတယ်ပြီးခဲ့တဲ့သတင်းပတ်တွေမှာဆိုရင်လေစစ်မှုထမ်းသူရဲ့မိသားစုကိုထောက်ပံ့ဖို့ဆိုပြီးရခိုင်ပြည်နယ်စစ်တွေမျိုးကဒုက္ခသည်စခန
ဒီနေ့ကတော့ဒီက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 နေ့ကတော့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန